တဲ့င်းကျွမလူကြီးမိသားတွေကိုအကောင်အဆုံးဆိုရောင်းနေပဲကရော့ချင်တယ်။ကိုအကြိုက်ဆုံးမိုခါနာကော်ဖီ။ဂျမာတော့အကောင်အဆုံးကော်ဖီဆိုင်တစ်စိစိကြီးအရထလုပ်ထားတဲ့ထူးခြားရတဲ့မိုခါနာကော်ဖီလေးနဲ့ဒီတဲ့င်းကျွမကရော့ဖို့ရွေးချယ်လိုက်ပြီလေ။ ပါပါရှင်78 TV 7 Myanmar News ရဲ့တိုက်ရိုက်ထုတ်လွှင့်မှုကနေပြီးကြိုဆိုလိုက်ပါရတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ဆောင်ရွက်ပေါ်မှာမဟုတ်ပဲနဲ့တကက်ငိမ့်ညံရေးဖြစ်စေခြင်းနဲ့ဆိုရဲအကြောင်းကိုတင်ဆက်ပေးပါပါဆောင်ရွက်ပေါ်မှာမဟုတ်ပဲတကက်ငိမ့်ညံရေးဖြစ်စေခြင်းနဲ့ဆိုပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ဒုတက္ကအောင်ကျော်မြိုင်ကနေပြည်တော်ကတင်ဟိုဟိုတယ်မှာကျင်းပပြုလုပ်တဲ့55နှင်းပြောက်ရဲတပ်ဖွဲ့နေအပြီးမှပြောကြားလိုက်ပါရတယ် ၂ရဲတက်ကြအအောင်ကြမြိုင်ဟာပြီးခဲ့တဲ့ဩဂတ်လ15ရက်ကဂုတ်တွင်းတဒားရဲကင်းမှာလုံကြုံရေးတာဝန်ယူထားစဉ်လက်နက်ကင်တွေလာရောက်တိုက်ခိုက်ချိန်မှာရွရွချွတ်ချွတ်အခုခံခဲ့လို့ရာဒူးတစ်ဆင့်တိုးမြင့်ချင်းမြင့်ကြီးခံခဲ့ရတာပါ ပြီးခဲ့တဲ့ဩဂုတ်လ15ရက်ကပြင်ဦးလွင်နယ်ောင်ချုံမြို့နယ်တွေကတမရော်အဆောက်အုံအချို့ကိုမြောက်ပိုင်းလက်နက်ကင်အဖွဲ့သုံးဘွဲ့ကတိုက်ခိုက်ခဲ့လို့တမရော်သားတွေရဲတပ်ဖွဲ့ဝင်တွေနဲ့အရဲသားတွေအပအဝင်ဆယ်ဦးထပ်မင်းနေသိမ်းဆုံးခဲ့ရပါတယ်။ဒီကနေ့မှကျင်းပပြုလုပ်တဲ့မြန်မာနိုင်ငံရဲတပ်ဖွဲ့နေ့အခမ်းအနားမှာတော့အဲ့ဒီလိုရွရွချွွချွန်တိုက်ခိုက်ခဲ့တဲ့ရဲတပ်ဖွဲ့ဝင်တွေအပအဝင်ထူးချွန်ရဲတပ်ဖွဲ့ဝင်တွေကိုဂုဏ်ပြုခဲ့တာပါ။ အခုနေ့အတွင်းလုံချုံရင်းတဲ့တရားဥပဒေစိုးမိုးရေးအဖွဲ့ဆွမ်းဆွမ်းတမန်ထမ်းဆောင်ခဲ့တဲ့ရဲတပ်ဖွဲ့ဝင်182ဦးကိုရာဒူအဆင့်တိုးမြင့်ပေးခဲ့တယ်လို့လဲသိရပါသေးတယ်။ဆက်လက်ပြီးတော့ဖုံကြီးချောင်းဝင်းထဲမှာစီပွားရေးလုပ်သူတွေနဲ့လူနေထိုင်မှုတွေကိုခွင့်မပြုတော့ဘူးဆိုတဲ့အကြောင်းကိုတိစပ်ပေးမှာပါ။မန္တလေးမြို့ကဖုံကြီးချောင်းဝင်းအချို့မှာစီပွားရေးလုပ်ကိုင်နေသူတွေနဲ့လူနေထိုင်မှုတွေအလုံးကိုနှစ်ပတ်အတွင်းဖယ်ရှားပစ်မယ်ဆိုပြီးသိရပါတယ်။ ဒီကနေ့ချမ်းရီသာဇံမြို့နယ်တန်ကနာယကအဖွဲကတိုင်ကြားခံထားရတဲ့ဖုန်ကြီးเจ้าတွေကိုလိုက်လံဆစ်ဆီးခဲ့ပြီးဖုန်ကြီးเจ้าတွေမအပ်စက်တဲ့လုပ်ငန်းတွေနဲ့လူတွေထွက်ခွာကြဖို့ပြောကြားခဲ့တာပါ။တတ်မှတ်ရက်အတွင်းမှာမထွက်ခွာရင်လူတွေကိုဥပဒေတိုင်အရေးယူဆောင်ရွက်သွားမှာဖြစ်ပြီးအဲဒီလိုလက်ခံတဲ့တန်ဃာတွေကိုလည်းတန်ဃာစည်းမျဉ်းစည်းကမ်းနဲ့အညီအရေးယူသွားမှာဆိုပြီးမြို့နယ်တန်ဃာနာယကဥက္ကရဆရာတော်ဥဒမဓိပတိကမိန့်ကြားပါရတယ်။ဖုန်ကြီးเจ้าပေါင်း၈၂ မိသားစုတွေနေထိုင်တာတွေကြောက်ဖြတ်ခုံလုပ်ငန်းတစ်ဆတ်လုပ်ငန်းဝက်ရှော့လုပ်ငန်းလုပ်ကင်နေရတာတွေကိုတွှေ့ရှိခဲ့တာပါပြီးခဲ့တဲ့နှစ်ကလည်းအခုလိုနေထိုင်တာတွေကိုစီးပွားရေးလုပ်ကင်တာမျိုးတွေမပြုတ်လို့အတိပြေခဲ့ပြီးအခုဒီချိန်မှာတော့ရှောင်းတခင်ဝေရောက်စစ်စေးပြီးခံဝင်လက်မှတ်ထုတ်ခိုင်းတာပါတယ် ဖုန်းကြီးတာဝန်နဲ့မှာဝင်ရောက်နေထိုင်ပြီးစီးပွားရေးလုပ်ကင်ချင်းနဲ့ရာဇဝတ်လုပ်ငန်းတွေလုပ်ကင်နေရတာနဲ့ပတ်သက်ပြီးတော့ရှင်းလင်းသွားမဲဆိုပြီးမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစွန်မြင့်အောင်ကပြောကြားထားတာလည်းဖြစ်ပါတယ်။အခုတော့နိုင်ငံတကာသတင်းတွေကိုစတင်တိစပ်ပြေးပါမှာပါ။နိုင်ငံတီထောင်မှုနှစ်ပတ်လည်နေ့မှာတရုတ်ရဲ့ခေတ်အမီဆုံးစစ်လက်နက်တွေကိုအင်အားပြသခဲ့တဲ့အကြောင်းကိုရှုစားရမှာဖြစ်ပါတယ်။သတင်းတွေကြိုတင်ထွက်ပေါ်နေတဲ့အတိုင်းပဲ နိုင်ငံထူထောင်မှု2.90ပြည့်အထိမ့်မှနေမှာတရုတ်ရဲ့အစမ်းသစ်ဆုံးခေအမိဆုံးစစ်လက်နက်တွေကိုခင်းကျင်းပြသသွားခဲ့ပါတယ်။တရုတ်ပြည်သူသမရနိုင်ငံထူထောင်မှု2.90ပြည့်မြောက်မှုဂုန်ပြူအစီအစဉ်ကိုအော်တိုဘာလတရက်ကပေကျင်းမြို့တော်မှာတခမ်းတနအကြီးပပြုလုပ်ခဲ့တာပါ။တရုတ်မျိုးသားကောင်းဆောင်ကြီးမော်စီတုန်းဟာ1946ခုနှစ်အော်တိုဘာလတရက်မှာတရုတ်ကိုပြည်သူသမရနိုင်ငံအဖြစ်တတ်မှတ်ထူထောင်ကြောင်းကြေညာခဲ့တာလည်းဖြစ်ပါတယ်။ အခုနှစ်ပတ်လည်နေ့အခမ်းအနားကိုတော့တရုတ်သမရစီကျင်းပင်ကိုယ်တိုင်ဦးစီးခဲ့ပြီးတရုတ်ပြည်သူလွတ်မြောက်ရေးတပ်ကလည်းအစွမ်းထက်ဆုံးစစ်လက်နက်တွေနဲ့အင်အားပြချိန်တက်ခဲ့ပါဗါရီဟင်မှာစစ်လက်နက်တွေပြန့်တမ်းနေတယ်လို့ဗေကျင်းမျိုးလဲရှင်းပြမှလည်းတင့်ကားတွေ drone တင်ရှင်းနေတန်ချက်ကားကားတွေတိုက်ချင်းပြဒုံးကျည်တင် truck ကားကြီးတွေဟာသတ်တုပ်ပြီးသတ်တုပ်ဖြတ်တန်းသွားတာကိုတွေ့ရပါဗါရီနိုင်ငံတကာလက်နက်ပညာရှင်တွေအတိအကစောင့်ကြည့်ခဲ့တာကတော့တရုတ်ရဲ့ DF41 တိုက်ချင်းပြဒုံးကျည်တွေပဲဖြစ်ပါတယ် လနတ်တွေဟာတရုတ်ရဲ့နျူကလီးယားစီရေးစွမ်းရည်ကဏ္ဍမှာအထက်ကကျော်ရုံမှန်နိုင်ဖြစ်လာမဲဆိုပြီးထင်ကြပေခံထားရတာပါနိုင်ငံတကာမှုနစ်ပတ်လေအခမ်းနာမှာစီရေးပြခြိတက်မှုတွေအပြင်တရုတ်ရိုးရာအမှုပညာအကအလှတွေနဲ့စီတန်းလှည့်လည်တာတွေကိုလည်းတွေ့ခဲ့ရပါတယ်နှစ်နာရီကြာကြာပြုလုပ်ခဲ့တဲ့အစီအစဉ်မှာစစ်တီသသောင်းခွဲလောက်နဲ့အရက်သားသသိန်းကျော်ပူပေါင်းပါဝင်ခဲ့တာကိုလည်းတွေ့ရှိခဲ့ရပါသေးတယ်နောက်ဆုံးအနေနဲ့ကတော့ထိုင်ဝမ်ကတရားကြိုချက်မှုမှတ်တမ်းဗီဒီယိုထွက်ပေါ်လာတဲ့အကြောင်းတင်ဆက်ပေးမှာပါ ထိုင်းဝမ်မှာစီတင်ထရခကားတစ်စီးဖျက်မောင်းတော့တရားကျချပြီးလေရွေပေါ်ပြိချသွားတဲ့ဖြစ်ရပ်ကိုလုံချုံရေးကင်မရာတွေကမှတ်တမ်းတင်ရိုက်ကူးထားနိုင်ခဲ့ပါတယ်။အော်တိုဝါတည့်ရမှာဖြစ်ပွားတဲ့အဲ့ဒီမတော်တဆမှုကြောင့်အ ਨੇ စုံလူဆက်ဦးလောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးနောက်ထပ်လူ၆ဦး ရောက်ဆုံးနေပါသေးတယ်။စီကားတဲ့တံငါရွာလေးတစ်ခုဖြစ်တဲ့နံဖန် गांव နဲ့ဆက်သွယ်ထားတဲ့တာတာဟာထရပ်ကားဖြတ်မှောက်ပြီးတစ်ဖက်ချမ်းကိုရောက်လို့နိနိမှာရုတ်တရက်ကြိုးချသွားတာပါ။စီတင်ထရပ်ကားရောတာတာအစိပ်ပိုင်းတွေပါရေထဲထိုးချပြီးတော့အောက်ဖက်မှာရှိနေတဲ့တံငါလှေတွေပိမိသွားပါတယ်။ရေထဲတော့တစ်ဝက်တစ်ပျက်နစ်မြုပ်သွားတဲ့လှေတွေတဲမှာပိမိနေသူတွေရှိနေတယ်လို့ယူကြည်ရပြီးကယ်ဆယ်ရေးလုပ်ငန်းတွေလည်းစတင်ဆောင်ရွက်နေပါသေးတယ်။ ပြောက်ဆုံးနေသူတွေကိုတော့ရေတက်ကကျွန်းကျင်ရေငုပ်သမားတွေအပါအဝင်လူပေါင်း60ကျော်လောက်ကလိုက်လံရှာဖွေနေပါတယ်။တ다가ရုပ်တရက်ချိုးကြသွားတဲ့အเจ้าရင်းကိုတော့စုံစမ်းနေဆဲဆိုပြီးတော့သိရပါသေးတယ်။79 TV 7BN News ရဲ့တားထုံးလင်းမှုကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်။ နောက်ခုနားဒီတိုင်းမှာ Tolling disappear နေတဲ့79 TV ရဲ့ 7MB News တဲ့အရဆိုရင်တော့အ chainId တပည့်ကြီးနောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကို mini page အတွင်းမှာစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သတင်းတွေကိုစိတ်ဝင်စားတယ်ဆိုရင်တော့79 TV page ကို subscribe လုပ်ပေးထားပါနော်။